主干上知道了，那么我先要你。干。你呀、啊，你呀、啊。ကိုလေးကဒူဒီနာကအားလေးတွေပြောတယ်စာရေးခိုင်းတယ်နော်တည်ရနော်ဟုတ်ဒီကကျတော့ဗာရေးပြအောင်လို့ဆိုရှင်ဟိုတခါတလေမှာတင်ချာနဲ့ပတ်သက်တဲ့စာရေးလို့ပေါ့နော်အဲအဲ့ဒီစာရေးရတာမှာဘယ်လိုရေးရမလဲပေါ့နော်အဲအဲ့ဒါကိုပြောပါလားဒါဆိုရင်အရင်ဆုံးဒီတဲကိုဝင်ရမလဲဆိုတော့ insert တဲကိုဝင်ရမယ်ဒီပုံမှာ insert ဆိုတာရှိတယ်နော် insert တဲကိုဝင်မယ် insert တဲဝင်ပြီးသွားလို့ရှင်ဒီမှာအာစမ်ဘူဆိုတာရှိတယ် equation ဆိုတာရှိတယ်နှစ်ခုရှိတယ်เนาะအဲ့တော့တို့ကဘယ်တဲ့သွားမလဲဆိုရင် equation နဲ့ဝင်ဟုတ်လား equation နဲ့ဝင်မယ်ဆိုတော့ equation ရဲ့ဘေးမှာအဆက်ကလေးရှိတယ်အဲ့ဒီဆက်ကလေးကိုနှိပ်လိုက်နှိပ်လိုက်ရင်ဒါမျိုးထွက်လာမယ်ဒါမျိုးထွက်လာပြီဆိုရင်အဲ့ဒီမှာဒီမှာ instant new equation အဲဒီကောင်လေးကိုနှိပ်ပြီးတော့ဝင်လိုက်မယ်ဒါဆိုရင်ဒီနေရာမှာဒီလိုလေးပေါ်လာမယ်เนาะအဲ့ဒီ equation ကဆိုထွက်လာပြီးတော့ဒီပုံမှာလည်းဒီလိုလိုလေးတွေကြာလာပြီဟုတ်ပြီနော်အဲ့တော့တို့ဦးစောစဲပါရေးမယ်ဆိုရင်ဆိုကြပါတော့အပိုင်းကြီးရေးမယ်ပေါ့အပိုင်းကြီးရေးမယ်ဆိုရင်ဒီမှာသူ့အများကြီးရှိတယ်ဒီထဲမှာနော်ဒါတို့ function နဲ့ဝင်လာတယ် function နဲ့ဝင်ရတယ်မှာဒီလိုပုံစံလေးတွေပေးတာနော်ဒီပုံစံလေးပေးကြပြီဆိုရင်အဲ့ဒီမှာဒီအပေါ်ကကောင်ကိုဖဲလိုက်တယ်အဲ့ချိန်မှာတန်ကိုကြလာမယ်ဒီလိုလေးဝင်လာပါတော့เนาะမျိုးဝိုင်းဆိုအပေါ်က၄တောင်ကွက်လေးမှာမောက်ကဲကာစာလေးတစ်ချက်ကလစ်မယ်ကလစ်ပြီးွားရင်မှာ1ပြီးရင်အောက်ကကွက်မှာလည်းတစ်ချက်နှိပ်မယ်ပြီးရင်မှာ2အဲဒါဆိုရင်ဟိုနှစ်ပိုင်းနှစ်ပိုင်းရဟုတ်လားနှစ်ပိုင်းနှစ်ပိုင်းရပြီဆိုရင်ကဲအခုလက်ရှိမှာတို့ကဒီနေသားလေးဖြစ်နေတယ်เนาะနေသားလေးဖြစ်နေတယ်ဒါကြောင့်မို့တို့ကသူ့ရဲ့ဒီဘက်ဘေးမှာဒီမှာမဟုတ်ဘူးเนาะဒီဘက်ဘေးမှာကာစာလေးတစ်ချက်နှိပ်လိုက်အဲဒါဆိုရင်ခုနပေါ်တဲ့ပုံစံကတ်လာတို့လာတော့ပါပြီဆိုရင်တို့ space လေးတစ်ချက်ချားလိုက်မယ် space ချက်ချားလိုက်တော့ဒီဘက်ကတ်သွားမယ်နော်ဘက်ကတ်သွားမယ်ဒီနည်းနည်းထပ်ချားမယ်ပချားပြီတို့ပါလုံးမယ်အဲဆက်ကြပါတော့အမြောက်ပေါ့အမြောက်ဆိုတော့အမြောက်ဆိုတော့တို့ကကီးဘုတ်ကအမြောက်မရှိဘူးဒါကြောင့်ဒီရက်ပြောင်းဝင်မယ်ဒီရက်ပြောင်းအဲဉာဏ်ကြီးကိုရှင်းပြောင်းဝင်မယ်ပြီးရင်ဒီထဲမှာအမြောက်ရပါတယ်စာခဏဟာဟုတ်နော်အများပြီးရင်ကစားကြံချမယ်ပြင်းနေနဲ့ရွှေ့မယ်ပြန်ဝင်မယ်အဲ့လိုလိုမျိုးပဲဟုတ်ပြီနော်ဘောပါဘီဟုတ်အဲဟုတ်ပြီဒါဆိုရင်နောက်ထပ်အတူဘာတွေထပ်လုပ်လို့ရတယ်လဲဆိုရင်ဒီထဲမှာနောက်ထပ်ဒီလိုပုံစံမျိုးရှိအောင်မယ်ဒီပုံစံမျိုးရှိအောင်မယ်ဟုတ်လားနော်အဲ့တော့ဒီထဲမှာဆရာကတော့ဆယ်ဘာလို့ခိုင်းမလဲဆိုရင်ဟုတ်ပြီဒါလေးသုံးဒါလေးအသုံးချပါเนาะဒါလေးသုံးချဒါဆိုသူ့နှိပ်လိုက်တယ်ဒီလိုရောက်လာတယ်เนาะဒီရောက်လာတယ်အဲ့တော့ဒီလေးတောင်လေးမှာတစ်ချက်နှိပ်လိုက်တယ်ချက်နှိပ်ရလို့ရှိရင် function တွေပြောင်းဝင်မယ်အပိုင်းလေးပုံစံရေးမယ်ပြီးရင်ဒီနေရာမှာကိုပါရေးမယ်အဲ့တော့ဇာတော့ဒါတက်တက်ရေးပြတာเนาะအဲ့ဒါတင်ကြလို့အဲ့လိုရှိစမှာရှိမှာเนาะ2အဲ့ဒါမျိုးပေါ့ပေါ်ပါလာမှုအဲ့တော့ဒီဒီပေါ်မှာကိုဆက်ရေးလို့ရတယ်เนาะဥပမာကိုက1 7ဥပမာနည်းနည်း space ချားလိုက်မယ်နောက်ထပ်ဘာတွေဆက်ရေးလဲဥပမာအပေါင်းတို့အဲဥပမာကိုရေးတာเนี่ย तू อ่ะဒီကောင်อ่ะအပိုင်းကြီးလေးอ่ะကွက်ကိုရှည်လာလိုက်မယ်เนาะဟုတ်ပြီเนาะကဲဒါရေးတက်တက်ရေးပြလိုက်တာเนาะကဲဘေးမှာကာစာပြန်ချမယ်ဒါဆိုကြမ်းလေးပြန်ရမယ်အားရှိတူဒါတင်းစာကိန်းကနန်းတွေကိုအပိုင်းကိန်းတွေရေးမယ်ဆိုအဲ့ဒီတိုင်းရေးရเนาะအင်းနောက်ထပ်ပုံစံတွေအများကြီးရှိသေးတယ်ဒီမှာဆိုရင်ဒီလိုပုံစံတွေရှိမယ်အဲ့ဒီတွေကတစ်ခုနမူနာရေးရလိုက်ဟုတ်ပြီဒီကောင်လေးပေါ့ဒါလေးဆိုရင်ဒီကောင်ကိုဆရာအေးလို့တတ်မှတ်လိုက်မယ်ဒီမှာကတော့ဒီအဲ့တော့အဓိကပြောချင်တာကအဲ့လိုရေးမဲ့ဆိုရင်ဒီထဲမှာတွားပြီးတော့ပုံမြင်တဲ့ဟာကိုတွားပြီးတော့ရှာပြီးတော့လုံးမတာရင်ရေးလို့ရတယ်။မင်းမဆိုရင်ရေးလို့မရဘူး။ခီးပုံမှာမပါဘူး။ပေါ်ပါဗျာ။နော်။ဟုတ်ပြီ။ဒါတင်ချာ
နောက်ထပ်တင်ချာတော့ကတင်ချာဝမ်းပေါ့အဲပြောရတယ်တင်ချာဝမ်းပေါ့တို့တင်ချာ2 3ကျင့်တယ်ဒါဆိုရင်ရတယ်တို့ပေးတဲ့သွားမယ်ရှိတ်တဲ့သွားမယ်ရှိတ်တဲ့သွားပြီးတော့မှပုံစံလေးဒီမျိုးရှိတယ်ဆဝိုင်းဆွဲမလားနော်လေးတော့ဆွဲမလားခီးကန်ဆွဲမလားဘာဆွဲမလဲပေါ့ရဲမှာအကုန်ရှိတယ်ဟုတ်လားကဲဆဝိုင်းပုံစံလေးများနမူနာတစ်ခုလောက်ပြပါဆဝိုင်းဆွဲလိုက်တယ်ဒီနေရာလေးမှာဆရာကြီးဆွဲလိုက်တယ်ဟုတ်တဝိုင်းရပြီ ဆွဲတဝိုင်းရပြီ အဲ့တော့အယောင်ပြောင်းတယ်ဒီအတွင်းထဲကအယောင်ကအပြာရောင်ဖြစ်နေတယ်ဗလားသူကအယောင်ကိုအပြာရောင်မထဲတော့ဘူးဘာလုံးလဲဆိုရင်လုံးဝအယောင်ဖြောက်တဲ့အနေနဲ့ no face ဆိုတာကိုတုံးတယ်အယောင်မထဲဘူးပေါ့ကွာ no face အဲ့ဒါဆိုအယောင်မရှိတော့ဘူးအယောင်ရှိတော့ဆိုရင်ဘေးနှကန်းသားကဘာဖြစ်နေလဲအပြာပြင်းတယ်သူကအပြာမတုံးကျင်ကွာအမဲတုံးကျင်တယ်ဒါဆိုရှိတ်အောက်လိုင်းလေးကအမဲရောင်နေတာအဲဒီအမဲရောင်ရအဲ့တော့ဒီရှိတ်ဖေးတို့ဒီရှိတ်အောက်လိုင်းတို့ဆိုတာဒီဘေးထဲမှာရှိတာဆိုရင် format ထဲမှာရှိတာအဲ့ဒီ format ကလည်းကိုဆွဲထားတဲ့ရှိတ်ကိုနှိမ့်မတာလင် format ကပုံမှာတကယ်လို့ရှိတ်ကိုဒီလိုမနှိမ့်ထားဘူးဆိုရင် format မပေါ်ဘူးဘာလို့ဆရာအပြင်မှာအချက်နှိမ့်ပြမလဲမနှိမ့်ထားအောင်နော်format machine တွေ့တာဟုတ်ပြီเนาะသူ့ကိုပြန်နှိမ့်မှာ format ဆိုတာထွက်မှာ format ထွက်မှာကျတော့အယောင်ဖြောက်ချင်တယ်ဆိုရင် shape fee เนาะအယောင်ပြောင်းချင်လာပြောင်းလို့ရတာเนาะသူကအယောင်မထည့်ဘူးလေဒါကြောင့် no fee တုံးလိုက်တာဟုတ်ပြီเนาะဘေးဘေးဒီဘေးအနာသားလေးကိုလည်းအဲ့လိုပဲ shape out လိုက်အယောင်ပြောင်းချင်လာပြောင်းလို့ရတယ်ဒါပေမဲ့ကျတော့အမဲရောက်မယ်တုံးမှာအဲ့ကြောင့်အမဲရောက်ရှိလာနားလဲလားနားလဲတယ်เนาะကဲနားလဲပြီဆိုရင်နောက်ထပ်ဆက်ဝိုင်းတဝိုင်းထပ်ဆွဲဒီနေရာလေးမှာဆွဲတာဟုတ်ပြီခုနလိုပဲအယောင်ဖြောင်းမယ်အမဲအောင်ပြောင်းမယ်ပြီးရင်နောက်ထပ်ဘာချိုက်မယ်ဆိုမြင်းချောင်းလေးယူမယ်မြင်းချောင်းလေးညောင်းလေးနှိပ်လိုက်တယ်အဲ့ဒီမြင်းချောင်းလေးကိုဆရာဘေးရယူမယ်ဆိုဒီနှစ်ခုစုံမှတ်ကားရောလို့ထားပြီးတော့ leg leg ကိုခိမဲ့ဆွတ်တင်ပြီးရင်အမဲရောက်ပြီပြီးရင်နောက်တစ်ချောင်းယူမယ်ဒါကြောင့်ညာဆွတ်တင်မယ်လှုပ်လိုက်မယ်အမဲရောက်ပြီနောက်ချောင်းထည့်ယူမယ်ဒီနေရာဆွဲမယ်ပြီးရင်အမဲရောက်ပြီအဲဒါဆိုရင်အဲသူတင်ချာတူပေါ့နော်တင်ချာတူနဲ့ပတ်သက်ကဲဟုတ်ပြီဒါဆိုရင်ဒီနေရာမှာတို့က label လေးတက်အာ B လား C လား A လားစသဖြင့်ပေါ့နော်တက်မယ်ပေါ့နော်တက်မယ်ဆိုရင်ဒီတိုင်းတက်လို့မရဘူးဘယ်လိုတက်ရမလဲဆိုရင် insert ထဲကနေပြီးတော့ shape ထဲကနေပြီးတော့ခုနဒီထဲမှာပေါ့နော်အဲ့ဒီထဲမှာတို့ကမတူတဲ့အကောင်ရှိတယ်လေးတော့၄လောက်ပဲကျန်ရရဲ့၄တောက်ကြီးကြီးလိုက်ဘလုံး၄တောက်တူပါတဲ့ကောင်ရှိဒါပေမဲ့အဲ့ဒီတည်းမှာ၄တောက်တော့၄တောက်ပဲ၄တောက်ပုံစံတော့ဖြစ်တယ်ဒါပေမဲ့ထူးခြားမှုကပါတယ်တကောင်လေးပြ၄တောက်တည်းမှာ A ပုံစံလေးပါတယ်ဟုတ်တယ်နော်ကျွန်တော်၄တောက်လည်းမတူဘူးနော်ဟုတ်ပြီအဲ့ဒီကောင်ယူအဲ့တော့အဲ့ဒီကောင်နှိပ်လိုက်မယ်အဲ့ဒီကောင်နှိပ်လိုက်တဲ့အချိန်မှာဆရာတို့ရဲ့ mouse ညာကအပေါင်းလက္ခဏာဖြစ်သွားတယ်ဒါဆိုရင်ဒီနေရာမှာဒီလိုလေးဆွဲရအောင်ဆွဲအောင်ဆွဲရကြောင်ပြန်ကြောင်ရရမယ်နော်ဂျေးဒီမှာနော်ကဲဒီနေရာလောက်ကနေဆွဲမယ်ဟုတ်ပြီဆွဲလိုက်ပြီကဲအဲ့ဒီကောင်ကျွန်တော်လေဘယ်တက်မယ် A ပါတက်လိုက်ဒါပေမဲ့ဆက်လို့ရေးလိုက်တော့ A ပေါ်ရေးလိုက်ဒါပေမဲ့ဒီမှာ၄တောက်ကြီးချင်းတွေ့လားဟုတ်တယ်နော်၄တောက်ကြီးချင်းတွေ့ဒီကျွန်တော်ဆွဲထားတဲ့ဒီငင်းကိုမတွေ့ရအောင်တွေ့လားตุ๊เน่กวยน่ะด้วยล่ะอะล่ะจองตุ้ยยาจินเนี่ยสูยินคุณน่ะเนี่ยชิกซีเซ่ก็แหละโนฟีเออถ้าสูยินออกก็ดูยินจองเลนี่ก็ตุ้ยยาได้แม้บาขึ้นนี่แหละบาวีป่านี่ดีดิถ้าสูบาวมาเผาะฉินเนี่ยบาวเผาะฉินเนี่ยสูยินชิกออนไลน์อ่ะโนออนไลน์ถ้าสูเปี่ยวตัวဟုတ်ပြီနော်ကြောက်သွားပြီကဲဟုတ်ပြီနောက်တစ်ခုတို့ဒီမှာထပ်ပြီးတော့ဒီမှာလောက်အောင်ဒီမှာလောက်အောင်ဒီမှာလောက်အောင်ဆိုတော့နောက်တစ်ခုထပ်မလောက်တော့ဘူးသူ့ကိုပဲဆရာက copy ယူလိုက်တော့မယ်နော် copy လိုက်တော့မယ်ဆိုလို့ရှိရင်ဒီနေရာမှာဒီလိုကာဆာကြလို့မရဘူး
အလိုကာစာကြလို့မရကာစာကြခဲ့ရင်ဒီနေရာလေးမှာအလိုအပေါင်းလက္ခဏာညာပုံစံပေါ်အောင်ထားလက်ကလစ်လေးတစ်ချက်နှိပ်ဒါဆိုရင်ကာစာမရှိတော့အိုက်တော့မှာတို့ကကွန်ထရိုးကိုဖိနေဒီလိုနှိပ်အဲ့ဒါဆိုရင်ဒီမှာရလာပြီရလာတဲ့ကောင်ကိုဆွဲပြီးတော့ဒီနေရာလေးမှာအာဒီနေရာထားလိုက်တော့နေရာလေးမှာထားမယ်ထားယူရင်သူ့ကိုဆက်လက်ပြီးတော့ဆရာပြောင်းလိုက်မယ်ဒီအဲပြီးမှကစားကြရနော်မကြအောင်တစ်ချက်ပြနှိပ်လိုက်မယ်ကိုတို့ဒီထားလာမယ်ဒီနေရာမှာဆက်လက်မယ်စီအင်းကိုတို့ဒီထားလာမယ်ဒီနေရာလေးမှာဆက်လက်မယ်C D ပဲထည့်လိုက်တော့အဲဒါဆိုဒီတိုင်းလေးရရမလားဘောပေါ့မလားဘောပေါ့မယ်နော်ဟုတ်ပြီဒါဒီတင်ချာဒီဘာကြီးရေးတဲ့အခါမှာအဲ့လိုမျိုးရေးရတို့တင်ချာမေကုန်းတို့ဘာရက်ကအဲ့လိုမျိုးရရတာဟာကီးဘုတ်ထဲမှာပါလို့ရောရောအဲ့လိုရိုက်ပါလို့မရကိုကိုလှုပ်ချင်တဲ့ပုံစံဒဲမှာပါတဲ့အတိုင်းအဲ့မှာပွားပြီးတော့လှုပ်ရနော်ပွားပြီးလှုပ်ရတယ်ကဲဒါကဒီ channel ပတ်သက်တော့ဘာအလိုမျိုးလုပ်ရတယ်ဆိုတော့တီးတီးဖို့ရဲ့နောက်တစ်ခုကဆရာဘာလုပ်ပြအောင်လဲဆိုစကရင်ရှော့ရိုက်ပြစကရင်ရှော့ရိုက်ပြီးတော့ဒီထဲကိုထည့်မယ်နော်ဒီထဲကိုထည့်မယ်ဒါဆိုရင်စကရင်ရှော့ရိုက်ရှင်ရင်ဒီထဲမှာ insert ထဲကိုသွားမယ်ဒီမှာကင်မရာပုံစံလေးနဲ့ကြာစကရင်ရှော့ကဲနော်အဲ့ဒါယူနှိပ်လိုက်မယ်နှိပ်လိုက်ရင်အောက်မှာ screen clipping ဆိုရှိလာအဲ့ဒါနှိပ်လိုက်အဲဒါဆိုဒီလိုကြောက်ပါမယ်ဟောအလင်းပုံရတယ်ဟုတ်လားဒါဆိုရင်ကိုဘယ်ဒီကောင်အပြည့်လိုချင်တာလားအပြည့်လိုချင်အပြည့်ဆွဲဒီလောက်ပဲလိုချင်ဒီလောက်ပဲဆွဲနားလည်လားမသိဘူးဟုတ်ပြီအဲ့တော့ဇာကအပြည့်ပဲဆွဲပြလိုက်မယ်နော်ဒီဒီကွန်ပျူတာရဲ့ဒီမြင်းနဲ့ပြင်ထိတ်ကနေပြီးတော့ဒီတဝက်ဆိုတဝက်ပဲနော်ဇာအပြည့်ယူမှာဆိုအပြည့်ဆွဲလိုက်ပြည့်ဆွဲပြီးတော့လှုပ်ပြလိုက်အဲ့ဆိုရောက်ရောက်လာပြီဆိုရင်အဲ့ဒါကိုသူဒီမှာရွှေ့ပြရွှေ့လို့မရဆူလို့မရဘူးအဲ့တော့ရွှေလို့ရခြင်းယင် wash task တွေက behind task ကိုနှိပ်မယ်ဒါဆိုရင်ရွှေလို့ရတာဟုတ်ပြီနော်ရွှေလို့ရခြင်းယင် what task တွေက behind task လည်းရတယ် in front order လည်းရတယ်နော် in front order နှိပ်ရတာ in front order နှိပ်လိုက်အခုရွှေလို့ရအဲ့တော့ပြောချင်တာ behind task လည်းနေလို့ရတယ်လို့ ground task လည်းရတယ်အဲ့တော့မှရွှေလို့ရမယ်ရွှေလို့ရပြီဆိုရင်တို့ကဒီကောင်ကနည်းနည်းသေးကျင်တယ်လေအဲ့တော့သေးကျင်ဒီကမသေးရဘူးဒီဒီလိုအလဲတွေကမသေးရဘူးဒီလိုအလဲတွေကမသေးရအလဲတွေကတီးလိုက်ရင်ပုံကပြပြချွတ်ချွတ်အဲ့လိုလူဖြစ်သွားเนาะအဲ့တော့ down ကနေသေးရမယ်ဒီလိုတောင်းအဲ့လိုမြားလေးပုံထားပြီးတော့ leg လေးကိုဖိမယ်ဆွဲဘယ်လိုလောက်သေးသေးပြီးသွားဆိုရင်ဒီကောင်ဘယ်နေရာမှာထားမလဲကိုထားခြင်းနဲ့နေရာကိုရွှေ့ပေါ့။နည်းနည်းထပ်ပြေးခြင်းနဲ့နည်းနည်းပြေးတိလိုက်။အဲဒါလောက်လောက်။ဟုတ်ပြီလား။အဲဆိုရင်ပုံအဲ့လိုထည့်ပြီးလိုက်ဆိုလို့ရှိရင်ဒီထဲမှာပုံစံအမျိုးမျိုးလုပ်လို့ရတာရှိသေးတယ်။အဲဒီလိုလေးလုပ်မလား။ဒီလိုလေးလား။ဒီလိုလေးလား။ဒီလိုလေးလုပ်မယ်။ဒါမျိုးလား။ဘယ်လိုပုံစံလုပ်မလဲ။ကိုကြိုက်တဲ့ပုံစံဒီဇိုင်းကိုတစ်ခါပြောင်းလဲလို့ရတယ်။နော်။ကျွန်တော်ဆရာဒီပုံစံလေးလုပ်ရလား။အစင်းပုံပြရမလို့ဆောင်းကြွလေးလည်းဖြစ်တယ်။ဆောင်းကြွပုံစံလေးလည်းဖြစ်သွားတယ်။ဆောင်းဆောင်းလေးလည်းဖြစ်သွားတယ်။ဟုတ်လား။ရမလား။ဟမ်။ဟောနော်စမ်းကြည့်မယ်နော်။ Okay တို့အဆိုရင်ဒါပါလုပ်ကြည့်မယ်ဆရာ။ဆောင်းရပြီ။နေကြည့်ရတယ်ဆောင်းရအောင်ပါ။အဲ့ဒါကိုပြရလို့ရတယ်။အဲ့ဒါကိုပါတော့ပေါ့ပေါ့